ါရှင်အခုတခါဖက်ပြပေးခြင်းနဲ့ဆောင်ကတော့ဆရာမောင်ခိုင်ခန့်အမျိုးသားစာပေစုရရေးသားထားတဲ့ငါတို့ဘက်ကကြည့်တော့ဒီမိုကရေစီသူရေးကောင်းဆောင်ကိုအပိုင်းဆက်အနေနဲ့ဖက်ပြပေးသွားမှာဖြစ်ပါတယ်အားလုံးလည်းစိတ်နဲ့သက်မယ်လို့မျှော်လင့်မိပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ရှင်မာတိကာ1စာရေးသူဤအမား2မြမနိုင်ငံရေးလောကသို့ခြေစုံပြည့်၍ဝင်ရောက်ပြီးသောအဖေနဲ့အမေတီတော့နိုင်ငံကျော်စာပနာခင်မွန်းတီတော့မမြင်လိုက်ရတဲ့ဘဝ4ကွန်ပျူနစ်များဝင်းရည်နေသူအဖြစ်စွတ်စေကြကြသည်5မြင်းကြီးကုန်းအရေးခင်နှစ်ပတ်လေနှစ်မှာတတိပိစကားပြောကြားခံရသူ6အစင်းမြင့်ထေရဝါဒဗုဒ္ဓဘာသာဝင်9ဟစ်တလာ၏နာဇီလူငယ်အသင်းကိုအကြွေစွန့်အားရှင်ဖွဲ့ခဲ့လေသလား shit အမေရိကန်အစိုးရစာအုပ်အကြောင်းစာဖတ်ဝိုင်းနဲ့အကြမ်းဖက်ရိုက်နှက်ခံခဲ့ရစဉ်ကိုတနတ်များကြကမိမသား30အစာငတ်ရေပြက်နဲ့လမ်းဘေးအခြေရှုံမှာကံကောင်းလို့မသိကိုထိန်လင်းတို့အမိ17မန္တလေးကိုခရီးသွားမေလို့နေအိမ်အခြေရှုံအပြစ်ဒဏ်ကျတဲ့12ဒေါန်ဆန်းစုကြည်ကိုဘသူတွေလှုပ်ကြံခဲ့တယ်လဲ73လူသားချင်းစာနာမိလို့တရားရုံးကထောင်ဒဏ်ကျတဲ့14သမရဖြစ်ခွင့်ကိုကြိုတင်တားဆီးပိတ်ပင်ခံခဲ့ရသူ15ရွှေနဲ့ဆက်၍ဝယ်လင်းမရပြိုင်ပွဲဝင်စုများလည်းမဟုတ်ဘဝနဲ့ရင်း၍ရခဲ့သောနိုင်ငံတကာမှပေးအပ်သည့်စုများကိုပိုင်ဆိုင်သူ16စာရင်သူ၏ကိုရည်ချင်းဆက်ခွန်မိငန်းကိုကထသည့်စာအုပ်စာတမ်းများဝန်ခံချက်ကျွန်တော်မောင်ခန့်ခန့်အမျိုးသားစာပေစုရရေးသားသည့်ငါတို့ဘက်ကကြည့်တော့ဒီမိုကရေစီသူရည်ကောင်းစာအုပ်ပါဓာတ်ပုံများကိုအင်တာနက်ဝက်ဘ်ဆိုက်များနဲ့ www.google.com မှရှာဖွေအသုံးပြုထားကြောင်းရိုးသားစွာဝန်ခံပါသည်ကျမတမဒါဆိုတဲ့ယာတုကိုမက်မို့ဘူးပြီးသူလူတုနဲ့နိုင်ငံအကျိုးပြုနိုင်မယ့်နေရာကနေလောက်ပိုင်ခွင့်ရှိလို့ရှိရင်ကျမကျင်းနေတယ်ဒါပေမဲ့ပြီးသူလူတုရဲ့မျိုးလင့်ချက်တွေကိုအပြည့်အဝဖြည့်ဆည်းပေးနိုင်ဖို့နီလန်းဒီကိုစဉ်းစားထားပါတယ်ဒေါ်ဆန်းစုကြည်25ရက်9လ2015ချိန်လက်မြို့စာရေးသူ၏အမှားကျွန်တော်သည်မိသည့်ပါတီဝင်တဦးမှမဟုတ်ရိုးသားစွာဝန်ခံပါသည်ထို့သူကျွန်တော်သည်ဒေါ်ဆန်းစုကြည်နှင့်ဆွေမျိုးရင်းချာတဦးမဟုတ်တကယ်တော့ရင်းနှီးခင်မင်သူလည်းမဟုတ်ဒေါ်ဆန်းစုကြည်အားယုံကြည်စွာအားပေးထောက်ခံသူတဦးမြတ်သားဖြစ်သည်ဒေါ်ဆန်းစုကြည်နှင့်ကျွန်တော်တို့မှာလူချင်းခင်မင်ရင်းနှီးမှုသိကြွမှုမရှိတော့လေဒီမိုကရေစီဘက်တို့သားအဖြစ်ထာဝရရည်တည်လျက်ရှိပါသည်ဒေါ်ဆန်းစုကြည်အားကျွန်တော်ပထမဆုံးမြင်ဘူးတွေ့ဘူးအတန်ကြားဘူးဒီမှာ24ရက်8လ88နေ့ကရန်ကုန်ပြည်သူ့စည်းရုံးကြီးဝင်းအတွင်ဖြစ်သည်တခဏတည်းမှတွေ့ကြရသည်26 8လပိုင်း88တွင်ရွှေတဘုံဖျားအနောက်ဘက်မောင်း၌ကျင်းပသည်ဒေါ်ဆန်းစုကြည်၏လူတို့အစည်းအဝေးကြီးတွင်အနီးကပ်မြင်တွေ့ဘူးသည်25ရက်8လ2014နှစ်ကစာပေအနုပညာရှင်များနဲ့တွေ့ဆုံပွဲတွင်ဒေါ်ဆန်းစုကြည်နဲ့ကျွန်တော်ခိတ္တမြစကားပြောခဲ့ဘူးသည်ယခုရေးသားမိဆောက်အကြောင်းပင်ဖြစ်သည်ကျွန်တော်သည်မြန်မာနိုင်ငံ၏လွတ်လပ်ရေးဖခင်ကြီးတက်မတော်၏ဖခင်ကြီးအမျိုးသားကောင်းဆောင်ကြီးဗိုလ်ချုပ်အောင်ဆန်း၏သမီးတူအဖြစ်ဒေါ်ဆန်းစုကြည်အားသိသည်ဖခင်ဗိုလ်ချုပ်အောင်ဆန်းနှင့်မိခင်ဒုခင်ကြီးတို့နှင့်အတူဒေါ်အောင်ဆန်းစုကြည်နဲ့နှစ်နှစ်သမီးအရွယ်ခက်ကဓာတ်ပုံကိုမြင်တွေ့ခဲ့ဘူးသည်ရှစ်လေးလုံးဒီမိုကရေစီရေးတော်ဝန်ကာလအတွင်းကျွန်တော်အထွေထွေတပိတ်ကော်မတီရန်ကုန်တွင်ဘော်အမှုဆောင်ကော်မတီဝင်အဖြစ်ဆောင်ရွက်နေစဉ်ဒေါ်အောင်ဆန်းစုကြည်ဦးတင်ဦးဦးအောင်ကြီးတို့လည်းတပါတီစနစ်ဖြစ်သိမ်းရေးနဲ့ဒီမိုကရေစီရရှိရေးအတွက်တိုက်ပွဲဝင်နေကြပြီဖြစ်သည်တောင်းဆိုနေကြပြီဖြစ်သည်ဒေါ်အောင်ဆန်းစုကြည်နဲ့ဦးတင်ဦးတို့အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ပါတီတီထောင်ခါစာ
1988ခုနှစ်ဒီမိုကရေစီအရေးတော်ပုံကာလအတွင်းအတူပါဝင်ခဲ့ကြသည့်တငယ်ချင်းများကအမျိုးသားဒီမိုကရေစီအဖွဲ့ချုပ်ပါတီဝင်ကြသည့်ပါတီလုပ်ငန်းများတွင်ထဲထဲဝင်ဝင်လှုပ်ရှားခဲ့ကြသည့်ကျွန်ုပ်ကမြင့်သည့်ပါတီမှမဝင်သို့သောအမျိုးသားဒီမိုကရေစီအဖွဲ့ချုပ်၏ပါတီအထွေထွေအတွင်းရင်မှုဒေါင်ဆန်းစုကြည်၏မိကွန်များကိုသွားရောက်နှထောင်သည်ဟိုပြောသည့်နေရာများတွင်လိုက်ပါနှထောင်လည်းရှိသည်1989ခု၌ဇလိုင်လ20ရက်နေ့တွင်တပ်မတော်အစိုးရကဒေါင်ဆန်းစုကြည်အားနိုင်ငံတော်အားနှောက်ယှက်ဖျက်ဆီးလူသူများ၏ဘေးအန္တရာယ်မှကာကွယ်ဆောင်ရှောက်သည့်ဥပဒေပုံမှတဆေခခွေအရာနေအိမ်အကျေရှုပ်ရှာထားခဲ့သည်ဒေါ်ဆန်းစုကြည်နေအိမ်အခြေရှုံနဲ့အပြစ်ဒဏ်ကြခံရစဉ်ကာလအတွင်းကပါဘိုတွင်အစစ်မြင့်ဆုံးဆုဖြစ်သည့်ကပငင်းချမ်းရေးနိုဘယ်ဆုသည်မြန်မာနိုင်ငံမှနိုင်ငံသားတဦးပထမဦးဆုံးရရှိခဲ့သည့်ဆုဖြစ်သည့်ဖြင့်ကျွန်တော်ကဝမ်းသာဂုဏ်ယူမဆုံးဖြစ်ခဲ့ရသည်1995ခုနှစ်ဇလိုင်လ10ရက်နေ့တွင်ဒေါ်ဆန်းစုကြည်နေအိမ်အခြေရှုံမှပြန်လည်လွတ်မြောက်လာသည့်နောက်ပိုင်းတွင်အပတ်စဉ်စနေနေ့တိုင်းတက္ကသိုလ်ရိပ်သာလမ်းရှိသူ၏နေအိမ်ရှိ၌ကျင်းပသည့်ဟောပြောပွဲသို့အပတ်စဉ်ဆိုသလိုကျွန်တော်သွားရောက်နှထောင်ခဲ့သည့်ပထမအစဟောပြောပွဲနေ့များကဟောပြောသူဒေါ်ဆန်းစုကြည်ကနေအိမ်ရှံဝင်းတကားဝကနေတရားဟော၍နှထောင်သူလူထုပရိသတ်ကတက္ကသိုလ်ရိပ်သာလမ်းမကြီးပေါ်တွင်ထိုင်း၍နှထောင်ကြရသည်အနောက်ရှေ့ကင်းစွာဖြင့်ဟောပြောသူနှင့်နှထောင်သူတို့မှအစဉ်ပြေလှ၏နောက်ပိုင်းတွင်မတိမတာတမျိုးတိတိတတ်တာတမျိုးနှောက်ရှက်လာကြသည်အထူးသဖြင့်9ရက်17လ56ဝရင်တော့ဖွဲဟူသောစွန့်အရှင်အဖွဲတစ်ဖွဲကဒေါ်ဆန်းစုကြည်တို့အားကပားဤလမ်းမပေါ်တွင်နှစ်ကင်းကြောင်တောင်ကြီးမှပင်ပြောင်ပြောင်တင်းတင်းတိုက်ခိုက်ကြတော့သည်တက်မတို့အစိုးရကဒေါ်ဆန်းစုကြည်၏အပတ်စဉ်စနေနေ့ဟောပြောပွဲများကိုပိုက်ပင်ခဲ့သည်ဒေါ်ဆန်းစုကြည်သည်အတိုက်အခိုက်အတားအဆီးအနှောက်ယှက်များကပင်ကြားကပင်မြို့နေပါတီရုံးကိုတောရောက်စီယုံဟောပြောပွဲများပြုတော်သည်နှစ်ပတ်တစ်ကြိမ်စာဖတ်ဝိုင်းကျင်းပသည်နှစ်ပတ်တစ်ကြိမ်ပြုလုပ်သည့်စာဖတ်ဝိုင်းများကိုအမျိုးသားဒီမိုကရေစီအဖွဲ့ချုပ်လူငယ်များနှင့်သူ၏နေအိမ်တွင်ပြုလုပ်ခြင်းဖြစ်သည်24ရက်6လ98နေ့တွင်ပြုလုပ်သည့်စာဖတ်ဝိုင်းကိုပြုလုပ်ခွင့်မပေးပေလုံးကြုံရင်းများကဂျန်တန်စွာရိတ်နှက်၍တမြစ်ခဲ့၏ဒေါ်ဆန်းစုကြည်ဥတည်ဦးနှင့်စာဖတ်ဝိုင်းသို့ရောက်လာကြသည့်အဖွဲ့ချုပ်လူငယ်များတက္ကသိုလ်ရိပ်သာလမ်းရှိဒေါ်ဆန်းစုကြည်၏နေအိမ်ရှိလမ်းမပေါ်တွင်တညအိုက်ခဲ့ရသည်နေအခြေရှုံးမှလွတ်သည့်ကာလများအတွင်းအမျိုးသားဒီမိုကရေစီအဖွဲ့ချုပ်အထွေထွေအတွင်းရင်းမှုတာဝန်ဖြင့်မြို့နေပါတီရုံးများကိုသွားရောက်ခဲ့သည်စီယုံရင်ဟောပြောပွဲများကျင်းပခဲ့သည့်1998ခုနှစ်အတွင်းရွေးချယ်ခံလွှတ်တော်ကိုယ်စားလှယ်အလုံးအဖန်ခံရသည့်မြို့နေပါတီရုံးမှယုံအများပြားလည်းထိပ်ပိတ်ခံရသည့်ရင်းကိစ္စများနဲ့ပတ်သက်၍ခရီးများတွက်ရောက်ခဲ့သည့်ဒေါ်ဆန်းစုကြည်အားသက်ဆိုင်ရာအာဏာပိုင်များကထောက်လှမ်းရေးများနဲ့လုံခြုံရေးတပ်ဖွဲ့ဝင်များ၏တားဆီးပိတ်ပင်ခြင်းကိုအကြမ်းကြမ်းပြုလုပ်ခြင်းခံခဲ့ရ၏ဒေါ်ဆန်းစုကြည်အသက်အန္တရာယ်နဲ့ဂျမ်းမာရေးအခြေအနေစိုးရိမ်သည့်အချိန်လမ်းဘေးတွင်ရှစ်သို့ခရီးမဆက်နိုင်ရန်ပိတ်ဆို့ထားခဲ့ကြသည့်ယင်းသို့တားဆီးပိတ်ဆို့ခံရစဉ်ဒေါ်ဆန်းစုကြည်တို့အဖွဲ့အားအစာရေစာဖျက်တောက်ထားသည့်တောက်ရေကိုခွင့်ပြုချက်နဲ့ဝယ်ယူခဲ့ရသည့်တားဆီးပိတ်ဆို့ခံရသည့်နေရာများတွင်တစ်ပတ်ခန့်နှစ်ပတ်ခန့်ကြာမြင့်ခဲ့သည့်ထိုနေရာမျိုးတွင်ဒေါ်ဆန်းစုကြည်၏ဂျမ်းမာရေးအတွက်မိသားစုဆရာဝန်ဒေါက်တာတင်မျိုးဝင်းအားဒေသဆိုင်ရာအာဏာပိုင်များနဲ့လုံခြုံရေးတပ်ဖွဲ့များ၏ခွင့်ပြုချက်ဖြင့်စေဝါကုသခွင့်ပေးခဲ့၏တားဆီးပိတ်ဆို့ခံရသည့်နေရာများတွင်ဒေါ်ဆန်းစုကြည်နှင့်အဖွဲ့အားအကြမ်းဖက်၍အတင်းအဓမ္မနေအိမ်ကိုပြန်ပို့ခြင်းကိုလည်းခံခဲ့ရသည်ဒေါ်ဆန်းစုကြည်၏ကျန်းမာရေးအခြေအနေအထူးစိုးရိမ်ရသဖြင့်မိမိအစီအစဉ်နှင့်နောက်ပြန်လှည့်၍ဆေးဝါးကုသခံရသည့်များလည်းရှိခဲ့သည်2000ပြည့်နှစ်စက်တဘာ23ရက်နေ့တွင်ဒေါ်ဆန်းစုကြည်နှင့်ဦးတင်ဦးတို့အဖွဲ့မန္တလေးကိုသွားရောက်ရန်ရန်ကုန်ဘူတာကြီးတွင်စောင့်ဆိုင်းနေစဉ်လုံခြုံရေးအဖွဲ့ဝင်များက
အကျန်းဖက်ဖန်းစီခိုဆောင်ကနေအိမ်ကိုပြန်လေပို့ဆောင်ခဲ့သည်ထို့နောက်ဒေါန်ဆန်းစုကြည်နှင့်ဥတင်ဥတို့အားနေအိမ်အခြေလျှော့အဖြစ်တနစ်ခွဲစီချမှတ်ခဲ့ကြသည်2002ခုနှစ်မေလ6ရက်နေ့တွင်အပြစ်ဒဏ်မှပြန်လေလွတ်မြောက်လာသည်ဒေါန်ဆန်းစုကြည်သည်နေအိမ်အခြေလျှော့အပြစ်ဒဏ်မှလွတ်လာသည်နှင့်ရန်ကုန်စီပင်သာယာနေနမိတ်တွင်ရှိမြို့နေများကိုဇီယုံရေးဆင်းသည်တိုင်းဒေသကြီးနှင့်ပြင်းနေများကိုဇက်တိုက်ဇက်ဆက်သလိုစီယုံရေးဆင်းခဲ့သည်ခရီးစဉ်အတွင်းအစဉ်ပြေချွတ်မွေစွာတောလာခွင့်ရသည့်ခရီးစဉ်များရှိသကဲ့သို့တားဆီးပိတ်ပင်ခြင်းကိုခံရခြင်းများနှင့်လည်းများစွာကြုံခဲ့ရသည်2003ခုနှစ်အတွင်းဒေါ်အောင်ဆန်းစုကြည်၏နောက်ဆုံးခရီးစဉ်မှာမန္တလေးတိုင်းဒေသကြီးစကိုင်းတိုင်းဒေသကြီးကရှင်ပြည်နယ်နှင့်ရှမ်းပြည်နယ်ခရီးစဉ်ဖြစ်သည်ရင်းခရီးစဉ်တစ်လျှောက်လုံးနီးပါးတွင်အတားအဆီးအဟံအတာအနောက်ရှက်မျိုးစုံနဲ့ကြုံတွေ့ခဲ့ရသည့်ဒေါ်ဆန်းစုကြည်၏စကိုင်းတိုင်းဒေသကြီးဒီပင်းခရီးစဉ်မှာ2003ခုနှစ်မေလ30ရက်နေ့ဖြစ်ပြီးထိုနေ့တွင်စွမ်းအရှင်များနဲ့ဆက်ကျင်ဘက်အဖွဲ့အစည်းတို့၏အကြမ်းဖက်နှိမ်နှင်းဖြိုခွင်းမှုကြောင့်လူ၄ဦးတေဆုံးခဲ့ရပြီးဒေါ်ဆန်းစုကြည်၏ခရီးစဉ်တွင်လိုက်ပါလာသည့်လူ80ဦးခန့်ဒဏ်ရာရရှိကြောင်းတပ်မတော်အစိုးရကတရားဝင်သတင်းထုတ်ပြန်သည့်ကိုရီကျုံသူများနဲ့ဒိသခံများဆိုရာတေဆုံးသူနဲ့တရားရသူများမှာအစိုးရ၏သတင်းထုတ်ပြန်ချက်ထက်ပိုများသည်ဟုဆိုကြသည်ဒေါ်ဆန်းစုကြည်နှင့်ဥတင်ဦးတို့မှတရားအနည်းငယ်သာရရှိကြတော့လေတမတို့အစိုးရကနေအိမ်အခြေလျှောက်အပြစ်ဒဏ်6နှစ်ထပ်မံချထားခဲ့သည်ရင်းအပြစ်ဒဏ်ချမှတ်နေစဉ်အတွင်အမေရိကန်နိုင်ငံသားဂျွန်ဝီလီယံရက်တော်ဆိုသူဒေါ်ဆန်းကျူကြည်ထံရောက်ရှိလာသဖြင့်နေအခြေလျှောက်တနှစ်ခွဲထပ်မံချခံရပြန်သည်ထို့အတွက်ဒေါ်ဆန်းစုကြည်မှာ2010ပြည့်နှစ်အထွေထွေရွေးကောက်ပွဲနဲ့လွေးကြရပြန်သည်2010ရွေးကောက်ပွဲအတွင်အမျိုးသားဒီမိုကရေစီအဖွဲ့ချုပ်အနေဖြင့်ပါတီမှတ်ပုံချင်းချင်းမပြုတ်ပဲနေခဲ့ပြီးဖွဲ့စည်းပုံအခြေခံဥပဒေ2008ကိုမကျေနပ်သဖြင့်ရွေးကောက်ပွဲကိုမဝင်ပဲတပိတ်မှတ်ခဲ့ကြသည်အမျိုးသားဒီမိုကရေစီအဖွဲ့ချုပ်အနေဖြင့်ဒေါ်ဆန်းစုကြည်နေအိမ်အခြေချုပ်ကြက်ခန့်နေရစဉ်ကာလအတွင်းဘောအမှုဆောင်အဖွဲ့ကိုပြန်လည်တိုးရှိခဲ့သည်2010ပြည့်နှစ်နိုဝင်ဘာ14ရက်နေ့တွင်ပြန်လည်လွတ်မြောက်လာခဲ့သည်ထို့နောက်နိုဝင်ဘာ25ရက်နေ့တွင်အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ဒီပီတို့ရှိပြည်ထောင်စုရွေးကောက်ပွဲကော်မရှင်တို့ပတ်ပုံတင်လျှောက်ထားခဲ့သည်2012ခုနှစ်တွင်ပြည်ထောင်စုရွေးကောက်ပွဲကော်မရှင်ကဖြစ်တော်နေရအသီးသီးတွင်လက်လက်နေရရှိသည့်မေးစနနေများအတွက်ဂျားပြတ်ရွေးကောက်ပွဲကျင်းပပီးသည်အမျိုးသားဒီမိုကရေစီအဖွဲ့ချုပ်သည်ဂျားပြတ်ရွေးကောက်ပွဲတွင်လက်လက်နေရရှိသည့်မေးစနနေ48နေစလုံးတွင်ဝင်ရောက်ရှင်ပြန်ခဲ့ရာ48နေရာဖြင့်အပြတ်အသတ်အနိုင်ရရှိခဲ့သည်ဒေါ်ဆန်းစုကြည်ကရန်ကုန်တိုင်းဒေသကြီးကော့မူးမြို့နေမေးစနနေမှဝင်ရောက်ရှင်ပြိုင်ရာအနိုင်ရရှိခဲ့သည်ပြည်သူ့လွှတ်တော်ကိုယ်စားလှယ်အဖြစ်လွှတ်တော်ကိုရောက်ရှိလာခဲ့သည်အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ဥက္ကဋ္ဌလေးဖြစ်လာခဲ့သည်ဒေါ်ဆန်းစုကြည်သည်လွှတ်တော်အတွင်သို့ရောက်ရှိပြီးနောက်ပိုင်းတွင်အရှိတောင်အာရှအနောက်နိုင်ငံများဥရောပနိုင်ငံများစသည့်နိုင်ငံများကိုခရီးသွားရောက်ခဲ့သည့်ဒေါ်ဆန်းစုကြည်၏2015ခုနှစ်အတွင်းနောက်ဆုံးခရီးစဉ်မှာတရုတ်နိုင်ငံဖြစ်သည့်2015ခုနှစ်အတွင်းဒေါ်ဆန်းစုကြည်သည်ဖွဲ့စည်းပုံအခြေခံဥပဒေ2008တွင်ပါရှိသည့်ဥပဒေပုံမှန်များကိုပြင်ဆင်ရန်လွတ်တော်အတွင်းနှင့်လွတ်တော်ပြည်မတွင်အာသွန်ခွန်ဆိုင်ကြိုးပမ်းခဲ့သည့်အထူးသဖြင့်ဖွဲ့စည်းပုံအခြေခံဥပဒေပုံမှန်436နှင့်ပုံမှန်56ဆလုံးတို့ဖြစ်သည့်ဖွဲ့စည်းပုံအခြေခံဥပဒေပုံမှန်56ဆလုံးဒေါ်ဆန်းစုကြည်၏တမန်တော်လက်ခွင့်ကိုပိတ်ပင်ထားသောဥပဒေဖြစ်သည်